ကြောက်ကဲ့ယောဂကြောင့်ဆေးရုံရုပ်တရက်တင်လိုက်ရတဲ့တက်တက်မှုအခုနောက်ပိုင်းမှာဆိုရင်တက်တက်မှုကကျမကြီးချွတ်ချလာခဲ့တာမို့မကြာခဏဆိုသလိုဆေးရုံတက်ရပါတယ်ပြီးကြတဲ့နှစ်ကစားပြီးကျမကြီးကိုတခုပြီးတခုဖြစ်တယ်လို့မတော်တဆနေမကြာခဏဆိုသလိုဖြစ်လေရှိပါတယ်တက်တက်မှုကတော့သူမမအသိယောဂဖြစ်တာကြောင့်ဆေးရုံမကြာခဏတက်ရတယ်လို့ဒါအသိပေးထားတာပါအသိယောဂကြောင့်ဆေးရုံကိုအိမ်ဦးနဲ့ကျန်းပြန်လုပ်နေရတဲ့တက်တက်မှုကနောက်ထပ်ယောဂတစ်ခုပါတိုးလာခဲ့ပြန်တာပါတက်တက်မှုကကြောက်ကဲ့ယောဂပါတိုးလာခဲ့ကဆေးရုံတက်ရတဲ့အခြေအနေထိရောက်သွားခဲ့တာပါအရင်တုန်းကကြောက်ကဲ့ယောဂမရှိခဲ့ပဲအခုနောက်ပိုင်းမှာတော့သူမမှာကြောက်ကဲ့ယောဂဖြစ်နေရဆိုတာသိလိုက်ရတာပါကြောက်ကဲ့ရောင်လာတဲ့ပြင်ကြောက်ပါတင်နေရပါဒါကြောင့်မို့တက်တက်မှုကဝမ်ပိုင်နဲ့ခါတဝိုင်းမှာနာကျင်တဲ့တန်ကိုခံလာခဲ့ရပါတယ်ဒါရီကြောင့်ပဲတက်တက်မှုကဘေကရီရဲ့မာစေုံတက်ကစေကိုတာလိုက်ရတာပါခုနောက်ပိုင်းမှာဆိုတက်တက်မှုကတလားတစ်ခါလောက်ကိုစေးရုံပုံမှန်တက်နေရတာဖြစ်ပါတယ်အသေးယောဂကလည်းအတဲလေးဖို့အခြေအနေအထိဆိုးထားတာမို့ပုံမှန်စေကိုတာနေရတာပါတလားတစ်ခါဘန်ကောက်တီသွားကစေကိုတာနေရတာပါအသေးယောဂကြောင့်စေခက်နဲ့မပြတ်ဖြစ်နေရတဲ့အချိန်မှာကြောက်ကဲ့ယောဂပါထပ်ဖြစ်လာခဲ့ရပါကြောက်ကဲ့ပြတ်စီတဲ့အထိမဖြစ်သွားအောင်တေချာကုသသွားမှာပါတက်တက်မှုကအယိုးစစ်တွေလည်းတိတ်မကောင်းတော့ပဲမကြာခဏဆိုသလိုတန်းဖြစ်နေရတာပါပြီးကြတဲ့ငလင်တုံးကလည်းတိုက်ပေါ်ကနေပြေးစရင်လက်ကျိုးထားတာပါဒါပြန်ချော်လဲတဲ့တန်းကြောင့်ခါပိုင်းလဲထိထားကလမ်းရှာရတာအဆင်မပြေဖြစ်နေရဖြစ်ပါတယ်ရှေးဘွားကအကျိုးဆက်တွေကြောင့်အခုဘွားမှာအခုလိုခံစားနေရတဲ့လူသားတက်တက်မှုကမယူထားတာပါကျမကြီးမကောင်းတာကြောင့်လေ့ကျင့်ခန်းလည်းမလုံးနိုင်တယ်လို့ဆေးတွေရဲ့ဘေးထွက်ဆိုးကျိုးကြောင့်အဝလွန်တာတွေကိုလည်းနောက်ဆက်တွဲခံစားနေရတာပါဒါကိုတချို့ပြည်သူတွေကအပြစ်မှားတွေ့တဲ့အချိန်အယံဝလူနေရဆိုပြီးဝေဖန်ကြတာရှိပါတယ်အခုလိုဝေဖန်တာမျိုးဆိုတက်တက်မှုကလုံးဝမတည်ခံနိုင်ပါဘူးသူအနေနဲ့ကျမရဲ့ကြောင့်အခုလိုဖြစ်နေရတာကိုပြောခဲ့ရတာကြောင့်ပါတက်တက်မှုကကျမအောင်စူးစမ်းနေထိုင်ရတာဖြစ်ပြီးအစာဆိုလည်းအရန်ရှောင်ရပါတယ်အပြုတ်ကိုသာနေစဉ်စားသုံးနေရတာမို့ငွေပေမဲ့လေသမီးလေးစစ်လုံးဝတည်ထက်တဲ့အတူနေကျင်တာကြောင့်ကျမအောင်နေနေတာပါတက်တက်မှုကတချိန်တုန်းကအနုပညာလောကရဲ့ဘယင်မတရားဖြစ်ခဲ့တာမို့ပိတရီကတော့ရုပ်ရှင်ပိတ်ကားပေါ်မှာပြန်မြင်ချင်းကြပါတယ်ဒါပေမဲ့လည်းကျမကြီးမကောင်းတဲ့အခြေအနေနဲ့မို့သူအနေနဲ့ရုပ်ရှင်ပြန်ရိုက်ခြင်းနဲ့စိတ်လည်းလုံးဝမရှိပါဘူးဒီလောက်ရှင်ဝပြီးလူပြန်ထွက်တဲ့အချိန်တုန်းကတော့တက်တက်မှုကရုပ်ရှင်စကားကြီးတွေတကားစနက်ကားစပြန်ရိုက်ပါသေးတယ်ခုနောက်ပိုင်းမှာတော့ရုပ်ရှင်စကားလုံးဝပြန်ရိုက်တော့ပဲနေနေတာဖြစ်ပါတယ်တက်တက်မှုကအနုပညာဝါရတရားဖြစ်တယ်လို့ညလုံးကြည့်တွေနဲ့တဲ့ item ကိုကစားနိုင်တယ်ဆိုတာဒီနှစ်ထဲမှာရုံတင်ပြသထားတဲ့မယာယထမောင်နဲ့မိမရုပ်ရှင်စကားကြီးမှာမြင်တွေ့နိုင်ပါတယ်အဆိုပါရုပ်ရှင်စကားကြီးမှာ item ပြပြနာကြောင့်လည်းအမျိုးသမီးဇက်ဆောင်ဆိုတတ်ပါခံမှန်းနေကြပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးထားတဲ့အကြောင်းအလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းစိတ်ဝင်စားဖွယ်ရာစီလီနူပညာရှင်သတင်းအကြောင်းအများကိုအချိန်နဲ့တပြေးညီတင်ဆက်ပေးဦးမှာဖြစ်လို့မလွတ်တမ်းသိရှိနိုင်ဖို့အတွက်ကျွန်မရဲ့ page လေးကို like and follow ထားပေးကြပါဦးရှင်။အဆုံးထိအားပေးကြည့်ရှုမှုတက်လည်းကျေးဇူးအများကြီးတင်ပါတယ်။